အိမ်သုံး အမျိုးအစားမှာလျှင်းစက်ဓာတ်အားရောင်းချမှုအနေနဲ့ 2016-2019ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 3,451.39 ရောင်းချခဲ့ပြီး 2020-2021 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 8,229.15 အထိ တိုးတက်ရောင်းချထားကြောင်း စီမံကိန်းနှင့်ဘဏ္ဍာရေးဝန်ကြီးဌာနကထုတ်ပြန်တဲ့ မြန်မာစည်ရင်းအင်းလက်ဆွဲမှာဖော်ပြထားပါတယ်။ လျှက်စက်ဓာတ်အမျိုးအစားအလိုက်ရောင်းချဖြန့်ဖြူးမှုမှာအိမ်သုံးအမျိုးအစားအနေနဲ့ 2016-2019ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 3,451.39 ရောင်းချဖြန့်ဖြူးနိုင်ခဲ့ပြီး 2020-2021 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 8,229.15 အထိ တိုးတက်ရောင်းချနိုင်ခဲ့တယ်လို့သိရပါတယ်။ အိမ်သုံးအမျိုးအစားအနေနဲ့ ဘဏ္ဍာနှစ်အလိုက်လျှက်စက်ဓာတ်အားရောင်းချမှုအနေနဲ့ 2016-2019 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 3,451.39 2019-2018 ဘဏ္ဍာနှစ်မှာ 4,509.82 2018-2019 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 6,928.63 2019-2020 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 8,095.09 2020-2021 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 8,229.15 ဖြစ်တယ်လို့သိရပါတယ်။ အိမ်သုံးမဟုတ်တဲ့အမျိုးအစားအနေနဲ့ 2016 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 11,904.32 ရောင်းချဖြန့်ဖြူးနိုင်ခဲ့ပြီး 2020-2021 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 11,833.42 တန်ရောင်းချနိုင်ခဲ့တယ်လို့သိရပါတယ်။ ဘဏ္ဍာနှစ်အလိုက် အိမ်သုံးမဟုတ်တဲ့အမျိုးအစားအနေနဲ့ လျှက်စက်ရောင်းချမှုကိုလေ့လာကြည့်ပါက 2016-2019ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 11,904.32 2019-2018 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 12,605.65 2018-2019 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 12,565.93 2019-2020 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 11,863.06 2020-2021 ဘဏ္ဍာနှစ်မှာ ကီလိုဝက်နာရီတန်ပေါင်း 11,833.42 တို့ဖြစ်ကြောင်းဖော်ပြထားပါတယ်။